Unit 16 ကတော့ work နဲ့ပတ်သက်တဲ့စလုံးတွေအကြောင်းပေါ့နော် expressions တွေပေါ့ Okay အဲ့ဆိုဒီမှာ the first one က jobs in a workplace ဆိုတာအလုပ်ကိုပြောတာပါအဲ့တော့ကိုယ့်ရဲ့အလုပ်မှာတွေ့ရမယ့် jobs တွေပေါ့နော်အလုပ်ကိုင်တွေယာထူးတွေအကြောင်းပေါ့နော်အဲ့ဒီမှာဆိုရင် director is the member of ပေါ့နော် the board of a company ပေါ့အဲ့တော့ company တစ်ခုရဲ့ board အဖွဲ့မှာပါတဲ့အဖွဲ့ဝင်တယောက်ကို director လို့ခေါ်ပါတယ်ပေါ့နော်အုပ်ချုပ်တဲ့သူပေါ့ director ရှိမယ် and then executive ဆိုတာကတော့ company မှာသူက important person အရေးပါတယ်သူ who makes big decisions ပေါ့နော်ဆုံးဖြတ်ချက်ကြီးမားမားချဖို့လိုအပ်လာလို့ရှင်ဒီ executive စီမံခန့်ခွဲရဲပေါ့နော်ပြောရရင်တော့သူကအရေးကြီးရလို့ပေါ့နော်သူကတော့ဒါဆိုနောက်တစ်ခုကတော့ administrator ပေါ့နော် administrator ကတော့ person who runs the office day to day ပေါ့နော်အဲ့တော့ရုံးမှာတနေ့လုပ်ရတဲ့ operations တွေ daily operations တွေကို run နဲ့ဒီတာဝန်ယူတဲ့သူပေါ့နော်စီမံခန့်ခွဲတဲ့သူကို administrators လို့သုံးလို့ရပါတယ် and then နောက်တစ်ခုကတော့ skilled worker ပေါ့နော်အဲ့တော့ skilled worker ဆိုတာကအလုပ်တစ်ခုအတွက်လိုအပ်တဲ့ trainings တွေရထားပြီးသားပညာရည်ပြည့်ဝပြီးသားလူတွေကိုခေါ်တာဥပမာပြောမယ်ဆိုရင် train to do specific task example building a computer ပေါ့နော်အဲ့တော့ computer တစ်ခုတည်ဆောက်ဖို့ရအတွက်လိုအပ်တဲ့ skills တွေပညာရပ်တွေကိုစနစ်တကျသင်ထားတဲ့လူသင်ထားပြီးသားအလုပ်သမားပေါ့နော်သင်ထား skills တွေရှိပြီးသားလူကို skilled worker လို့သုံးတယ်ပေါ့နော်သူတို့ကတော့Okay ဒါဆိုသူနဲ့ဆက်ကြည့်ဘက်ကတော့ unskilled worker ပေါ့နော် unskilled worker ကကျတော့ doing a job that needs no training ပေါ့ဆိုတော့က computer တိဆောက်တာလိုမျိုး website တွေဖန်တီးတာလိုမျိုးလိုအပ်တဲ့ဒီလိုမျိုး skills ကို training ဆင်းဖို့ပေါ့နော်လေ့ကျင့်မှုမလိုဘဲနဲ့လုပ်လို့ရတဲ့အလုပ်တွေလုပ်တဲ့သူကိုကျတော့ unskilled worker လို့ခေါ်တယ် for example like cleaning လုပ်တာလိုမျိုးပေါ့နော် we don't need an official training for that ပေါ့နော်ဒါကြောင့်မလို့ we have got skilled workers and unskilled workers ပေါ့Okay, and the next one is receptionist. Receptionist means visitor must check in with them. ကွန်မြူတာကိုသွားလိုက်လို့ရှိရင်အနေရအောင်သွားလိုက်လို့ရှိရင်အရင်ဆုံး receptionist တွေပေါ့နော်အဲ့ကျိုးဆိုတဲ့သဘောမျိုးပေါ့နော်အဲ့ reception မှာ counter မှာသူတို့ကဒီဝင်လာတဲ့ customers တွေ visitors တွေနဲ့ deal လုပ်ရတဲ့လူတွေပေါ့နော်ဒါဆိုရင် receptionist တွေလို့သုံးလို့ရတယ်အဲဆိုနောက်တစ်ခုက public relations officer တဲ့အဲ့တော့ public relation officer ကတော့ gives information about the company to the media ပေါ့နော်အပြင်ကဒီ company အပြင်ဘက်က external people external public နဲ့ပေါ့နော်ဆက်ဆံတဲ့လူဆက်သွယ်ရတဲ့သူဒီမှာဆိုလို့ရှိရင် media ကိုလိုအပ်တဲ့ဒီ company ရဲ့သတင်းအချက်အလက်တွေ company ကတော့ဘာ product အသစ်တွေထုတ်မှာဘာတွေထွက်မှာဒီလိုမျိုးပေါ့နော်လိုအပ်တဲ့အချက်တွေပြင်ပြီးတော့မှဒီ media ကိုပြင်ပြီးတော့မှပေးရလို့ပြောရလို့ရှိရင်အပြင်လောက်ကနေ communicate လုပ်ပေးရသူပေါ့နော်ဆက်ဆက်ပေးရသူတာကို public relations officer လို့သုံးလို့ရပါတယ် so and then နောက်တစ်ခုကတော့ union representative ပါ union representative ကတော့ဘာမှလို့ပြောရဆိုရင်အလုပ်သမားသမဂ္ဂကိုပြောတာအဲ့တော့ representative ဆိုတာသမဂ္ဂကိုယ်စားလှယ်ဆိုတဲ့သဘောမျိုးပေါ့နော်ဒီမှာဆိုရင် so that person looks after the staff's interests ပေါ့တော့ဝန်ထမ်းတွေ interest တွေသူတို့ရဲ့စိတ်ဝင်စားမှုတွေသူတို့ရဲ့ issues တွေကိုကင်တွယ်ပြီးရပေါ့နော်စောင့်ရှောက်ပြီးဒါကို union representative လို့သုံးလို့ရတယ် and then နောက်တစ်ခုကတော့ researcher ပေါ့ researcher ကအလုပ်မှာ company တစ်ခုမှာဆိုလို့ရှိရင် investigates and develops new products ပေါ့တော့ products အသစ်တွေကို investigate လုပ်မယ်စုံစမ်းစစ်ဆေးနေပြီးလို့ရှိရင် develops လုပ်မယ်ပေါ့နော်အဲ့ဒီပြည့်နဲ့ဖန်တီးမယ်တီထွင်မယ်ဒါမျိုးလုပ်တဲ့သူ researcher သုတေသနသမားလို့ခေါ်ပါတယ်and another ခုကတော့ supervisor ဆိုတာက make sure workers are doing their job properly ပေါ့နော်အဲ့တော့အောက်ကဒီတနေ့လုပ်ရတဲ့အလုပ်တွေကို workers တွေ employees တွေကတေချာလုပ်နေရလားသူတို့ရဲ့ responsibility ကြေပုံရလားဒါကိုစောင့်ကြည့်ပြီးစစ်ဆေးရတဲ့ကို supervisor လို့ခေါ်ရပါတယ်တဲ့ဒါကတော့ common jobs in a workplace ပေါ့နော်အလုပ်မှာတွေ့ရတဲ့ common ဖြစ်တဲ့အလုပ်တွေပေါ့နော်ဒါဆိုလို့ရှိရင်နောက်ထပ်သူကဒီမှာပေးထား common mistakes မှားတဲ့အမှားလေးတစ်ခုပေါ့နော်ဒီမှာဆိုရင်So, the best way of getting to work depends on where you live. အဲ့တော့ work နဲ့ job ကနှစ်မျိုးလုံးအလုပ်ကိုပြောတာပဲဒါဆိုရင် what's the difference ပေါ့နော် difference ကဘာလဲလို့မေးရမယ်ဆိုရင်တော့ job ဆိုတာကယာတူးတစ်ခု position တစ်ခုတိတိကျကျခေါ်ဆိုတာ and it is countable ရေးတွက်လို့ရဒီအလုပ်တစ်ခုဥပမာထားပါတော့ manager ယာတူးဆိုရင် that's a jobယာတူးနေရာတစ်ခုဒါကိုပြောရှင်တာ work ကကျတော့အဲ့ဒီယာတူးမှာလုပ်ရတဲ့အလုပ်တွေကိုခေါ်ဆိုရှင်တာ work လို့ပြောလိုက်လို့ရှင် that means activities that you do for that job ပေါ့အဲ့ဒီအလုပ်တွေကိုကလုပ်ရတဲ့အလုပ်တွေကိုလုပ်ရတဲ့လုပ်ငန်းဆောင်တာတွေကိုကျတော့ work လို့ခေါ်တာပါတဲ့အဲ့ဒီမှာ work ဒီသူက uncountable ရေးတွက်လို့မရပါဘူးတဲ့
Okay, အဲ့တော့ဒီမှာဆိုရင် the best way of getting to work depends on where you live ပေါ့နော်အဲ့တော့အလုပ်ကိုဘယ်လိုသွားရမလဲဆိုတာဒီမိနေနေရပေါ်မှာမူတည်ပါတယ်ပေါ့အဲ့လိုပဲ wish me luck in my new job ငါရဲ့အလုပ်အသစ်မှာဒါဆိုငါရဲ့ယာတူးနေရအသစ်မှာငါ့ကိုကံကောင်းအောင်ဆုတောင်းပေးပါပေါ့နော်ဒီလိုလေးပဲပြောထားတာ so နောက်ထပ်ဒီမှာပြောရမယ်ဆိုရင် job refers to a particular role or position ပေါ့ so နောက်ကပြောသလိုပဲ job ဒီတိကျတဲ့ role တစ်ခုသို့မဟုတ်ယာတူး position တစ်ခုသတ်မှတ်တာ so for example just got a new job as a researcher job က researcher တယောက်အနေနဲ့အလုပ်အသစ်တစ်ခုရပြီယာတူးအသစ်တစ်နေရာရပြီပေါ့ဒီလိုအိဗယ်မျိုး and then work refers to activities that you do ပေါ့နော်အဲ့တော့ကိုက work ကကြောင့်ဒီနေရာမှာစောနကသူပြော researcher job မှာ researcher ယာတူးမှာလုပ်ရတဲ့အလုပ်တွေ refers လုပ်တာပါ for example Jack's work is very demanding ဒါဆိုရင် Jack လုပ်ရတဲ့အလုပ်တွေကအရင်ကမှ demanding ဖြစ်တယ်ပြင်ပန်းနေပေါ့နော်ဟုတ်ပြီဒါဆိုရင် section B ကကြတော့ trades and professions အကြောင်းပေါ့နော်အဲ့တော့ trades ကပြောရလို့ရှိရင်သူက skilled manual jobs requiring on the job and other training နဲ့အဲ့တော့ trades jobs အမျိုးအစားကဘယ်လိုမျိုးလဲဆိုလို့ရှိရင်သူကကိုယ်ကာယဒီ site ထုတ်ရတဲ့အလုပ်မျိုးပေါ့နော်သူကတနည်းပြောအတတ်ပညာရှိထားတယ်လုပ်လို့ရတဲ့အလုပ်မျိုးဘယ်လိုအလုပ်မျိုးလဲဆိုဥပမာတန်ရှင်းသမားလိုမျိုးနောက်ထပ်ကပါလေးရှိအောင်မလဲဆိုရင်ထားပါလက်မှုပညာလုပ်တဲ့သူတွေလိုမျိုးပေါ့နော်သူတို့က formal education မလိုဘူး formal education ဆိုတာ university education လိုမျိုးတက်စရာမလိုဘဲနဲ့လုပ်ရင်းကိုင်ရင်းနေပဲ on the job ဆိုတာက on the job and other training ဆိုတာကလုပ်ရင်းကိုင်နေပဲတဖြည်းဖြည်းနဲ့လုပ်တက်သွားမှာပေါ့နော်သူကတင်တန်းရည်လိုအလိုထူးထူးခြားခြားကြီးတက်စရာမလိုဘူး education ပညာကြီးမတက်ထားရင်တော့မှဒီအလုပ်ရဲ့အတတ်ပညာကိုတက်ထားတာနဲ့ဒါကိုတန်းပြီးတော့မှလုပ်လို့ရလက်တွေ့တန်းပြီးတော့မှလုပ်လို့ရတယ်အလုပ်တွေကို trades လို့ခေါ်တာ professions ပေါ့နော် professions ကကြတော့ jobs that require considerable training and all qualifications အဲ့တော့ professions ဆိုတာကကြတော့ကိုကတိတိကျကျပေါ့နော် trainings တွေဒါမှမဟုတ်ရှင် qualifications တွေတိတိကျကျလိုအပ်တယ် qualification ဆိုတာက formal education ပေါ့နော် university education ကနေဥပမာဘွဲတွေရထားမှဒီအလုပ်ကိုလုပ်လို့ရမှာမျိုး PhD master တွေပြီးထားမှဒီအလုပ်တွေဝင်လို့ရမှာမျိုးဒီလိုမျိုးတိကျတဲ့ပညာရေး qualifications တွေရှိထားမှသာလုပ်လို့ရမယ်အလုပ်ကိုင်နေဆိုလို့ရှိရင် professions တွေလို့သုံးလို့ရပါတယ်တဲ့တော့ professions မှာဘလို့အလုပ်တွေရှိမလဲဆိုပထမတစ်ခုက designer ပေါ့နော် designer တင်တဲ့တွေတက်ရမယ်လိုအပ်တဲ့ qualifications တွေရမှဒါကိုလုပ်တတ်မယ်လုပ်နိုင်မယ်ပေါ့နော်အဲ့လိုပဲ civil servant ဆိုတာကလည်းအစိုးရရုံးဝန်ထမ်းကိုခေါ်တာပါ so those are the person who work for a government department putting policies into action ပေါ့နော်အဲ့တော့ government ကနေချမှတ်ထားတဲ့ policies တွေကိုတကယ်ဖြစ်လာအောင်ဆောင်ရွက်ပေးရတဲ့သူတွေပေါ့ government department တွေမှာအလုပ်လုပ်တဲ့သူတွေအစိုးရရုံးတွေမှာအလုပ်လုပ်တဲ့ဝန်ထမ်းတွေကိုcivil servant တွေလို့ခေါ်ပါတယ် and then နောက်တစ်ခုကတော့ scientist တွေရှိရယ် scientist ဆိုတာလည်းကိုကဒီအလုပ်ကလုပ်ရင်ကိုင်ရင်တင်သွားဖို့ဆိုတာတဲ့လိုအပ်တဲ့ knowledge တွေလိုအပ်တဲ့ qualifications တွေကိုအရင်ဦးဆုံးစာတွေ့အရင်သင်ထားရတဲ့သူတွေပေါ့နော်ဒါတွေကို scientist သိပ္ပံပညာရှင်တွေကလည်း professions အမျိုးအစားတစ်မျိုးပဲ and then နောက်တစ်ခုကဒီမှာဗာလေးရှိနေဆိုရင် physiotherapist ပေါ့နော် physiotherapist ဆိုတာကဘာမှလို့ဆိုတော့အရိုးအကျော်အစစ်တွေကုသတဲ့ဆရာကိုပြောတာ so that person who treats muscle injury by grabbing and moving injured areas ပေါ့နော်အဲ့တော့ကြွက်သားတွေမှာထိခိုက်ဒဏ်ရာရထားဆိုလို့ရှိရင်အဲ့ဒါတွေကို maybe wrap လုပ်မယ်ဆိုရှင်ပုတ်တိုက်ကြတော့ဒါမှမဟုတ်ရှင် moving ပေါ့နော်ဒီကနေနေရာနဲ့တနေရာချွေပေးတာတော့စသဖြင့်ဒီ injured ဖြစ်နေတဲ့နေရာတွေပေါ့နော်ထိခိုက်ထားတဲ့နေရာတွေကိုကုသပေးရပေါ့နော်ဒီလိုလူမျိုးကို physiotherapist တွေလို့လို့ရတယ်သူတို့ကလည်းဒီမှာချက်ရှင်းတဲ့နေအလုံးမှာရော in ဆိုရတဲ့ခါနဲ့တန်းလုံးလို့မရဘူးသူကလည်းလိုအပ်တဲ့အရေးရှင် qualifications တွေအရင်ဆုံးလက်တွေ့မတိုင်ရင်မှာစားတွေ့အရင်ဆုံးသင်ကြားဖို့လိုရပေါ့နော်ဒါဆိုသူကလည်း professions အမျိုးအစားတစ်ခုပါပဲဒါဆိုနောက်တစ်ခုကတော့ economist ပေါ့အဲ့တော့ economist ကတော့စီးပွားရေးပညာရှင်တွေပေါ့နော်သူကတော့ပြောရမယ်ဆိုရင် expert in financial matters ပေါ့အဲ့တော့ငွေရေးကြေးနဲ့ပတ်သက်တဲ့ကိစ္စရပ်တွေမှာ expert ပဲတော့တကယ်ကိုမှပညာရှင်တွေထူးထူးပညာရှင်တွေပေါ့နော် economist တွေသူတို့ကလည်းဒီကြပေါ့လိုအပ်တဲ့ qualifications တွေ trainings တွေဒီကြပေါ့ရှိထားရမယ်ပေါ့နော်သူတို့အနေနဲ့လေ okay and then နောက်တစ်ခုကတော့ banker ပေါ့နော် banker ရရှိမယ်ဘယ်နေမှာအလုပ်လုပ်ရတဲ့သူတွေ and then နောက်တစ်ခုက ambassador ပေါ့နော် ambassador အဲ့တော့ ambassador ဆိုတာက chief diplomat or person representing
representing his or her government abroad ပေါ့နော်အဲ့တော့တမန်ကိုပြောတာပေါ့နော်အဲ့တော့သူတို့က shift diplomat ရဲ့အဓိပ္ပာယ်ကသူအပြည်ပြည်ဆိုင်ရာတမန်ကိုပြောတာ or person representing his or her government abroad ပေါ့နော်အဲ့တော့သူကတန်အမတ်တွေဆိုသေးကြပါနိုင်ငံခြားမှာဆိုရှင်ကိုယ်နိုင်ငံကိုပြန်ပြီးတော့မှကိုယ့်ရဲ့အစိုးရကိုပြန်ပြီးတော့ represent လုပ်ရပြီပေါ့နော်ဒီလိုမျိုးတွေသူတို့ကလည်းသိကြပါ trainings တွေ qualifications တွေအကြောင်းမတိုင်းခင်မှာလိုရပေါ့နော်သူတို့ကလည်း Okay ဒါဆိုနောက်တစ်ခုက lecturer lecturer ဆိုတာ university teacher ကိုပြောတာပါ university မှာပညာသင်ကြားပေးမဲ့ဆရာမတွေသူတို့အနေနဲ့လည်းဘာသာရပ်တစ်ခုသင်ကြားဖို့ဆိုရင်သင်ကြားဖို့ knowledge တွေ or maybe a lot of qualifications တွေ even master or PhD စသဖြင့်ပေါ့နော် university education အမြင့်ကြီးလိုတယ်အဲ့တော့သူကလည်း lecturer ကလည်း professions တစ်မျိုးပဲOkay ဒါဆိုလို့ရှိရင်နောက်တစ်ခုကတော့ judge ပါတဲ့အဲ့တော့ judge ဆိုတာက person who takes decisions in legal cases ပေါ့နော်တရားသူကြီးပေါ့နော်သူတို့ကဒီအမှုကိစ္စတွေမှာဆိုရင်ဆုံးဖြတ်ချက်တွေရှာတယ်ပေါ့သူတို့အနေနဲ့လည်းဒီလိုမျိုးဒီ correct ဖြစ်တဲ့ဆုံးဖြတ်ချက်တွေရှာနိုင်ဖို့အရင်တော့ကသူရဲ့ university တွေ college တွေမှာလိုအပ်တဲ့ skills တွေ trainings တွေအရင်ဆုံးရှိဖို့လိုတယ်သင်ထားဖို့လိုတယ်ပေါ့နော်ဒါဆိုရင်သူကလည်း professions အမျိုးအစားတစ်မျိုးပဲပေါ့နော်ဒါဆိုနောက်တစ်ခုက trades ပေါ့နော်အဲ့တော့ဒီကိုယ်ကာယစိုက်ထုတ်ပြီးလုပ်ရတဲ့အလုပ်တွေနောက်ထပ်ဒီအလုပ်လုပ်ရင်ကိုင်းနေပဲပညာတက်သွားနိုင်တဲ့အလုပ်မျိုးတွေပေါ့နော်များသောအားဖြင့်တော့လက်မှုပညာတွေလိုမျိုးပေါ့နော်ဥပမာသူက designer ကလည်း maybe သူက profession လည်းဟုတ်တယ် trade လည်းချုပ်တယ်ဆိုတဲ့သဘောပေါ့သူကအရင်ဆုံး qualifications တွေသင်ထားဖို့လည်းလိုတယ်အဲ့လိုမဟုတ်ဘဲနဲ့လုပ်ရင်ကိုင်းနေလေသင်သွားလို့လည်းရတယ်ပေါ့ designer ကကြတော့လေနောက်တစ်မျိုးကတော့သူက firefighter ဆိုလို့ရှိရင်တေချာပေါ့ဒီကိုယ်ကာယစိတ်ထုတ်ပြီးလုပ်ရတဲ့အလုပ်တွေခွန်အားပါရတဲ့အလုပ်တွေပေါ့နော်အဲ့တော့သူစာတွေးထိုင်စားလို့ရှိရင်လက်တွေ့အသုံးချရတဲ့အလုပ်တွေပေါ့နော် firefighter မိသက်တဲ့အလုပ်ရှိတယ် and then child minder ပေါ့နော်အဲ့တော့ child minder ကတော့ဘာမှလို့ဆိုတော့ကလေးထင်းကိုပြောတာပါ person looking after other children in her own home while their parents are at work ပေါ့နော်အဲ့တော့ဒီကလေးတွေရဲ့မိဘတွေကအလုပ်သွားနေတဲ့အချိန်မှာကလေးတွေကိုသူတို့ကိုယ်တိုင်အိမ်မှာခေါ်ပြီးစောင့်ရှောက်ပေးတဲ့အလုပ်လုပ်တဲ့သူကို child minder လို့သုံးလို့ရတယ်သူကလည်း trades ပါပဲ professions မဟုတ်ဘူးပေါ့နော် and then နောက်တစ်ခုကတော့ plumber ကတော့ person who works with the supply and connection of water pipes ပေါ့နော်အဲ့တော့ရေပိုက်တွေနဲ့လိုအပ်တဲ့ချိတ်ဆက်မှုတွေရေပိုက်တွေဘယ်လိုမျိုးဒီ supply တွေပေးမလဲဘယ်လိုမျိုးဒီပန့်ဖို့မလဲပေါ့နော်ရေပိုက်နဲ့ဆက်ဆက်တဲ့ပစ္စည်းတွေစသဖြင့်ဒါတွေနဲ့အလုပ်လုပ်တဲ့သူကို plumber လို့သုံးပါတယ်အဲ့တော့ plumber ကကျတော့သူကပိုက်ပြင်သမားလေးဟုတ်တယ်ပေါ့နော်တနည်းပြောရင်သူကလည်း trades ပါပဲအဲ့တော့ဒီက on the job training ရှိဖို့ရပြီ professions လိုမျိုးစာတွေ့အရင်ဆုံးသင်စရာမလိုဘူးပေါ့နော်သူတို့ကကျတော့ okay နောက်တစ်ခုကတော့ carpenter ကလက်သမားဆရာကိုပြောတာ so a person skilled at making things with wood ပေါ့နော်အဲ့တော့တစ်သားနဲ့ပစ္စည်းတွေလုပ်တဲ့နေရာမှာတော်တဲ့သူကလည်းအရင်ဆုံးစာတဲ့ပြီးတဲ့နေသင်ဖို့မလိုလုပ်ရင်ကိုင်းနေပဲဒီပညာကိုတက်သွားလို့ရှိရင်ရပြီပေါ့နော်ဒါဆိုသူကလည်း trades အမျိုးအစားတစ်မျိုးပါပဲတဲ့Okay ဒါဆိုရင် C မှာကကြတော့ collocations of words connected with work ပေါ့နော်အဲ့တော့ work နဲ့ဆက်ဆက်နေတယ် collocation of words စလုံးအတွဲဆက်လေးဒီမှာရှိပါတယ်အဲ့တော့ပထမတစ်ခုက it is not easy to get or find work around these parts ဒါဆိုဒီနေရာတစ်ဝိုက်မှာဆိုလို့ရှိရင်အလုပ်ကိုရှာဖို့မလွယ်ဘူးပေါ့နော်အလုပ်ရှာဖို့မလွယ်ဘူးလို့ပြောချင်တာအဲ့တော့ get work တော့မဟုတ် find work ကိုရှယ်ကပြောလို့ရတယ်နောက်တစ်ခုက I have been offered work or I have been offered a job in Paris ငါက Paris မှာအလုပ်တစ်ခုကို offered ပေးခံရတယ်လို့ပြောထားတာအဲ့တော့အလုပ်ကို offered ပေးခံရတယ်ဆိုအလုပ်ကဲလှမ်းခံထားရတယ်ပေါ့နော်ဒီအလုပ်မှာလာလုပ်ပါဆိုပြီးကဲလှမ်းချင်းခံထားရတယ် offering work or offering a job လို့ရှယ်ကိုသုံးလို့ရတယ်ပေါ့နော်ဒီမှာဆိုရင် and then နောက်တစ်ခုက what do you do for a living အဲ့တော့ for a living ဆိုတာဒီအသက်မွေးဝမ်းကြောင်းအတွက်ပေါ့နော်စားဝင်နေရဲ့အတွက်မင်းပါလုပ်လေလို့သူကမေးထားတာ so I am in publishing ပေါ့နော်ငါက publishing နယ်ပယ်မှာအလုပ်လုပ်ပါတယ် or I am in banking ငါက banking နယ်ပယ်မှာအလုပ်လုပ်ပါတယ်ဆိုဒီလိုမျိုးလေးပဲ I am in လေးနဲ့ကိုလုပ်တဲ့နယ်ပယ်လေးကိုတွဲပြီးတော့မှပြောလို့ရတယ်ပေါ့နော်သူကတော့ okay ဒါဆိုနောက်တစ်ခုကတဲ့ it is hard to make a living as a freelance writer ဒါဆို freelance ဆိုတာကလေဘယ်ကုမ္ပဏီမှာမှအတည်တကျအလုပ်ဝင်ထားတာမရှိဘူးကိုဟာကိုလွတ်လပ်ပေါ့နော်တကူတဲ့အလုပ်လုပ်တဲ့သူတွေ freelance writer တယောက်အနေနဲ့ဒါဆိုစာရေးတဲ့သူပေါ့နော် it is hard to make a living အဲ့တော့ make a living ရဲ့အဓိပ္ပာယ်က earn enough money to live comfortably ပေါ့နော်အဲ့တော့တတာအသက်ရှင်နေထိုင်ဖို့ရအတွက်လိုအပ်တဲ့ပတ်စံရှာတာပေါ့နော်ဒီနည်းပြောရင်ပတ်စံရှာတာဝင်ငွေရှာတာဆိုတဲ့အဓိပ္ပာယ်ပဲဒါပေမဲ့ဒီမှာဆိုရင် freelance writer တယောက်အနေနဲ့ဆိုရင် it is hard to make a living ဝင်ငွေရအောင်ရှာဖို့ဆိုတာခက်ခဲတယ်ပေါ့နော်ဒါကိုပြောထားတယ်
That's another cool. She's not prepared to take on that job, so suggest having personal responsibility ပေါ့နော်အဲ့တော့ take on လုပ်တယ်ဆိုတာက take a responsibility ပါပဲပေါ့အလုပ်တစ်ခုခုတောင်းလို့ရှိတခုခုစတင်ပြီးတော့လောက်ကင်နေစတင်ပြီးတော့ဆောင်ရွက်တယ်ဒီလိုတဲ့ရည်မျိုးပေါ့ဒီမှာဆိုရင် she's not prepared to take on that job အဲ့ဒီအလုပ်ကိုလုပ်ဖို့ရသူမပြင်ဆင်ရသေးဘူးတနည်းပြသူမှာအဲ့ဒီအလုပ်အတွက်တာဝန်ယူရမယ်တာဝန်ဝတ္တရားတွေကိုသူ့အနေနဲ့အဆင်သင့်မဖြစ်သေးဘူးပေါ့နော်အဲ့တော့ take on လုပ်တယ်ဆိုတဲ့အဓိပ္ပာယ်က suggest that having personal responsibility ပေါ့အဲ့အလုံးနဲ့ပတ်သက် responsibility တွေတာဝန်ဝတ္တရားတွေကိုယူရဆိုတဲ့အဓိပ္ပာယ်သတ်မှတ်တာပေါ့နော်ဒီမှာဆိုရင်တော့ okay အဲ့တော့နောက်တစ်ခုက hours of work ပေါ့နော်အလုပ်လုပ်ရတဲ့ဒီအလုပ်ချိန်တွေပေါ့နော်ဥပမာ to do shift work or to work shifts ပေါ့နော်အဲ့တော့အလုပ်ကိုအမြဲ9 to 5လုပ်တာမျိုးမဟုတ်ဘူးသူ့အလှည့်နဲ့သူ့အချိန်နဲ့သူ့ assign နဲ့သူလုပ်တာမျိုးပေါ့နော် shift work ရဲ့အဓိပ္ပာယ်ကအဲ့ဒါကိုပြောတာ for example morning shift ရှိမယ် night shift ရှိမယ်ပေါ့မနက်ပိုင်းနေတဲ့စင်တာ or maybe ညပိုင်းနေပဲစင်တာဒီလိုမျိုးပေါ့နော်အော်ဒီမှာဆိုရင် to do shift work လို့ပြောလို့ရတယ်လို့ do work shifts လို့လည်းပြောလို့ရတယ် that means nights 1 week ပေါ့နော်ဥပမာတစ်ပတ်ကိုတော့ညပိုင်းနေပဲစင်နေနောက်တစ်ပတ်မှာနေ့ပိုင်းနေပဲစင်ဒီလိုမျိုးသူ့ sign နဲ့သူစင်တာမျိုးပေါ့နော်ဒါကို work shifts လို့မဟုတ် do shift work လို့ပြောလို့ရပါတယ်Okay နောက်တစ်ခုက to be on flexi time နဲ့အဲ့တော့ to be on flexi time ဆိုတာကအလုပ်က flexible working hours အတွင်းမှာလုပ်တာလို့ပြောတာ flexible working hours ဆိုတာကလည်းအမြဲတမ်း9 to 5 9 to 5ကြီးလောက်တာမျိုးမဟုတ်ဘူးပေါ့နော်ကိုအနေနဲ့အဆင်ပြေရဲ့အချိန်မှာကိုကအလောက်ကဒီ flexible ဖြစ်တယ်ဆိုရင်ရွေးချယ်လို့ရတယ်ပေါ့နော်ဘယ်အချိန်မှာလုပ်မလဲအဲ့တော့ flexible working hours ဖြစ်တယ်ဆိုရင်ကိုအနေနဲ့အမြဲတမ်းအလုပ်မှာပဲအချိန်ကုန်ဖို့မလိုဘူးတခြား social အတွက် communicate လုပ်ရတဲ့အချိန်နဲ့တက်ရှိသေးတယ်ပေါ့ဒါမျိုးကို flexible working hours လို့သုံးတာ and you can see you are working on a flexi time ပေါ့နော်ဒီလိုမျိုးသုံးလို့ရတယ်အဲ့တော့သူနဲ့ဆန့်ကျင်ဘက်ကတော့ to work 9 to 5ပေါ့9 to 5ဆိုလို့ရှိရင်regular day work နေ့တိုင်းအလုပ်လုပ်ရတဲ့အလုပ်ချိန်က9နာရီကနေညနေ9နာရီထိပဲဒါက regular ပဲပေါ့နော်သူက flexible မရှိဘူးကိုကြိုက်တဲ့ဟိုအချိန်ဒီနေ့တော့ဘယ်လောက်ပဲလုပ်မယ်နောက်နေ့တော့ဘယ်လောက်ပဲလုပ်မယ်ကိုကဒီလိုမျိုး flexible မဖြစ်ဘူးရွေးချယ်လို့မရဘူးပေါ့နော်9 to 5က9 to 5ပဲလုပ်လို့ရမယ်လို့ပြောထားတာဒါဆိုရင် not working ပေါ့နော်အဲ့တော့အလုံးမလုပ်ဘူးဆိုတဲ့အရှိအနေလေးကရောတဲ့ဘယ်လိုလေးရှိလောက်လဲဆိုရင်ဒီမှာပြထားတယ် to go on strike or to be on strike so that's like an industrial dispute ပေါ့နော်အဲ့တော့ industrial dispute ဆိုတာဒီနေ့ပဲအတွင်းမှာပဲ dispute တွေရှိရ disagreement တွေပေါ့နော်သဘောမတူညီချက်တွေဖြစ်လို့မို့အလုပ်ကနေ be on strike ဆိုတာကဆန္ဒပြထားတာပေါ့နော်အလုပ်ကိုဆန္ဒပြဆက်ပြီးမလုပ်ဘူးပေါ့နော်အဲ့တော့ go on strike လို့ပြောလို့ရတယ် be on strike လို့လည်းပြောလို့ရပါတယ် and then နောက်တစ်မျိုးကတော့ to get the sack တဲ့အဲ့တော့ get the sack ဆိုတာက thrown out of your job အလုပ်ကနေနင်ထုတ်ခံထားတာတနည်းပြောအလုပ်ဖြုတ်ခံထားရတယ်လို့ပြောချင်တာ get the sack ရဲ့အဓိပ္ပာယ်ကသူနဲ့ meanings တူတာလေးက to be fired ဆိုစလုံးလေး to be fired ဆိုတာအလုပ်ဖြုတ်ခံရတယ်လို့ပြောတာသူကတော့တဲ့ more formal than get the sack ပေါ့နော် get the sack ထက်စားလို့ရှိရင် to be fired လေးကပို့ပြီးတော့မှ formal ကြတယ် and it is often used in direct speech ပေါ့သူကများသောအားဖြင့်တော့စကားပြောမှာသုံးနေရှိဥပမာတရားကိုမင်းကိုအလုပ်ဖြုတ်လိုက်ပြီးဒါမျိုးပြောရှင်နေဆိုရင် you are fired or I am fired ငါအလုပ်ပြုတ်သွားရင်ငါအလုပ်ဖြုတ်ခံလိုက်ရပြီပေါ့နော်ဒီလိုလေးသုံးလေးရှိပါတယ် and then နောက်တစ်ခုက to be made redundant redundant ဆိုတာကဒီနေရာမှာပြောမယ်ဆို no longer needed ပေါ့နော် thrown out သူကလည်းအလုပ်ကနေဖြုတ်ခင်လိုက်ရတာဘာလို့လဲဆိုရင်တော့များတော့အဖြစ်ဒီအလုပ်သမားချော့ချတဲ့အနေနဲ့ပေါ့နော် to be made redundant ဆိုတာကအလုပ်သမားချော့ချတဲ့အနေနဲ့ you are fired ပေါ့အလုပ်ဖြုတ်ခံလိုက်ရတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာပါเนาะဒီမှာဆိုရင်အဲ့ဒါနောက်တစ်ခုက to be laid off ပေါ့သူကလည်းအတူတူပဲ to be made redundant နဲ့အဓိပ္ပာယ်တူတယ်သူကလည်းအလုပ်ကဖြုတ်ခံလိုက်ရတယ်ဆိုတဲ့သဘောပဲဒါပေမဲ့ to be laid off က it is more informal than made redundant ပေါ့เนาะအဲ့တော့ made redundant တဲ့စာရေးပို့ပြီးတော့မှ informal ဖြစ်ပါတယ် to be laid off ဆိုတဲ့အသုံးလုံးလေးကပေါ့เนาะဒီမှာဆိုရင် okay ဒါဆိုနောက်တစ်ခုက to be on or to keep straight to be on or to take maternity leave ပေါ့နော်အဲ့တော့ maternity leave ဆိုတာကမိဖွားခွင့်ကိုပြောတာပေါ့နော်သူကအမျိုးသမီးတွေအတွက် maternity ဆိုတာအမျိုးသမီးတွေအတွက်မိဖွားခွင့်ယူရယ် or ဒါမှမဟုတ်ရှင်အမျိုးသားတွေအတွက်ကြောင့် paternity ခွင့်ပေါ့နော် paternity leave ယူလို့ရတယ်အမျိုးသားတွေကကြောင့်ဘာလို့လုပ်တာလဲဆိုသူကကလေးဆောက်ရှောက်ခွင့်ပေါ့နော်ကလေးမိဖွားဆောက်ရှောက်ခွင့်ပေါ့နော်ဒီလိုလေးယူလို့ရတယ်အဲ့တော့ it is usually before or after the birth of a baby ပေါ့နော်ကလေးလေးမမွေးခင်ဒါမှမဟုတ်လို့ရှင်ကလေးလေးမွေးပြီးသွားတဲ့နောက်ပိုင်းမှာဖြစ်နိုင်တယ်ပေါ့နော်ဒီရဲ့ maternity သို့မဟုတ် paternity ခွင့်ကပေါ့နော်အဲ့တော့သုံးတဲ့အသုံးလေးကတော့ on လေးနဲ့တွဲသုံးလို့ရတယ် on နဲ့ maternity
leave or on a paternity leave သို့မဟုတ် take maternity leave or take paternity leave လို့သုံးလို့ရပါတယ် okay ဒါဆိုရင်နောက်တစ်ခုကတော့ to be on sick leave ပေါ့နော်အဲ့တော့နာမကျန်းခွင့်ယူရဲဆိုရင် to be on sick leave or to take sick leave လို့သုံးလို့ရတယ်နောက်တစ်မျိုးက to take early retirement ဆိုတာကအလုပ်ကနေအနားယူတာ early retirement အစောအနားယူရဲလို့ပြောချင်တာ retire at 55ပေါ့နော်အဲ့တော့55နှစ်နဲ့အနားယူလိုက်တာပေါ့ ဒါဆိုရင်ဒီမှာ other useful expressions ပေါ့နော်တခြားအသုံးလိုတဲ့အသုံးချတဲ့အသုံးဝင်နေပေါ့နော် expressions လေးပေးထားတယ်အဲ့တော့ဒီမှာဆိုရင် to be a workaholic အဲ့တော့တယောက်ကလေ workaholic ဖြစ်တယ်ဆိုရင် that person love work too much ပေါ့အလုပ်မှာအလုပ်ပဲအချိန်ပြည့်အလုပ်ကိုပဲအာရုံစိုက်နေအလုပ်ကိုပဲတန်ဆွဲနေသူမျိုးကို workaholic လို့သုံးလို့ရပါတယ်နော် and then နောက်တစ်မျိုးက to be promoted ပေါ့အလုပ်မှာယာတုတိုးတာ get a higher position ပိုပြီးမြင့်တဲ့ယာတုတနေရာရောက်သွားတယ်ယာတုတိုးခြင်းခံလိုက်ရတယ်လို့ပြောချင်တယ်ဆိုရင် to be promoted လို့သုံးလို့ရပါတယ်ဒါဆိုလို့ရှိရင်နောက်တစ်ခုကဒီမှာဆို to apply for a job ပေါ့နော် apply လုပ်တယ်ဆိုအလုပ်တစ်ခုလျှောက်တာလို့ပြောချင်တာ apply for a job fill in forms ပေါ့နော်အလုပ်လျှောက်လာရင်မှဖြည့်ပြီးတော့မှအလုပ်လျှောက်တာမျိုး etc စသဖြင့်ပေါ့နော်ဒါဆိုရင် apply for a job အလုပ်လျှောက်တယ်လို့ပြောလို့ရပါတယ်နော်ဒါဆိုလို့ရှိရင်နောက်ထပ် exercise လေးကြည့်ပါမယ်အဲ့တော့ 16.1 မှာဆိုလို့ရှိရင် which of the job titles in A opposite would best describe the following ပေါ့နော်အဲ့တော့ဆိုနာကဒီ title section A မှာပါခဲ့တဲ့ work တွေကဘယ်ဟာကဒါတွေကိုအကောင့်ဆို describe ပြောနိုင်မလဲပေါ့နော်အဲ့ number 1ကတဲ့ the person who represents the workers interest in disputes with the management in factory အဲ့တော့စက်ရုံတရုံမှာဆိုလို့ရှိရင် management team ပေါ့နော်အထက်ကဒီအုပ်ချုပ်တဲ့အပိုင်းနဲ့အောက်ကပေါ့နော်အောက်ကဆိုတဲ့ဒီဝန်ထမ်းတွေပေါ့နော်ဝန်ထမ်း interest ဝန်ထမ်းတွေလိုချင်တာဖြစ်ချင်တာနဲ့အတိုက်အခင်ပြောပြီးတဲ့သူပေါ့နော်အတိုက်ခင်တင်ပြပြီးတဲ့ဆွေးနွေးပြီးတဲ့သူကို union representative လို့ခေါ်ပါတယ်တဲ့ဒါဆိုရင် number 2 a person who has a high position in the company and whose job is to make important decisions အဲ့တော့သူက company မှာရာလူကြီးကြီးရှိရဲ့ပြီးလို့ရှိရင်အရေးကြီးရဲ့အရေးပါတယ်ဆုံးဖြတ်ချက်တွေကိုချရတယ်ဘယ်လိုလိုမျိုးလဲလို့မေးထားတာဆိုတော့ so it is executive right executive ဖြစ်မယ် and then number 3ကတဲ့ an important person in a company who sits on the board အဲ့တော့သူက company board အဖွဲ့မှာပါတယ်ပေါ့ company board အဖွဲ့မှာပါတဲ့ member တယောက်ဆိုလို့ရှိရင်ဘယ်လိုလေးခေါ်လို့ရမလဲဆိုရှယ်တို့တွေ director လို့ခေါ်လို့ရပါမယ်နော် director လေးရှိမယ်Okay, so number 4 guy, a worker whose job requires no special training, for example, an office cleaner. အဲ့တော့ special training မလိုဘူးပေါ့နော်။အဲ့တော့သင်စရာအရင်ဦးဆုံး training စင်းစရာမလိုဘူး။တန်းပြီးအလုပ်ကလုပ်လို့ရတယ်။ For example, an office work cleaner ပေါ့နော်။ office တန်ရှင်းရေးလုပ်တဲ့သူလိုမျိုးပေါ့နော်။ဒီလိုလုပ်မျိုးဆိုရင် special training မလိုဘူးပေါ့။အဲ့လိုအလုပ်တွေကိုတဲ့။အဲ့လိုအလုပ်တွေလုပ်တဲ့ worker ကိုဘယ်လိုခေါ်လို့ရပါသလဲလို့သူကမေးထားတော့ it is unskilled worker ပေါ့နော်။ unskilled worker လို့သုံးလို့ရတယ်။So number 5 got it. A person generally in charge of the day-to-day organization of a company or department. အဲ့တော့ company တစ်ခုဖြစ်စေသို့မဟုတ်ဒီ department ပေါ့နော်ဌာနတစ်ခုကနေ့တိုင်းလုပ်နေရတဲ့အလုပ်တွေ operations တွေကိုတဲ့ in charge of ဖြစ်တယ်ဆိုတော့ကင်တွယ်ရတယ်သူတာဝန်ယူရတဲ့သူကိုဘယ်လိုခေါ်ပါသလဲဆို it is an administrator right administrator ပေါ့နော်စီမံခန့်ခွဲပေးမဲ့သူပေါ့ okay and then နောက်တစ်ခုကတဲ့ number 6 a person whose jobs it is to keep an eye on the day-to-day work of the workers သူကကြောင့်ဒီလုပ်သမားတွေအပေါ်မှာစောင့်ကြည့်အလုပ်သမားနေ့တိုင်းအလုပ်လုပ်တဲ့အပေါ်မှာစောင့်ကြည့်ပြီးတော့အကဲဖြတ်မိသူတွေဒါဆိုစောင့်ကြည့်ပေးမယ်သူပေါ့နော်သူတို့ရဲ့အလုပ်လုပ်လားမလုပ်လားစောင့်ကြည့်စစ်ဆေးရမယ်သူတွေဆိုဘယ်လိုခေါ်ရမလဲဆိုရင် it is called supervisor ပေါ့နော် supervisor လို့ခေါ်လို့ရမယ်Okay, that's why 16.2 လေးကိုကြည့်ပါမယ် choose job or work to complete these sentences တဲ့အဲ့တော့ဒီစာကြောင်းလေးမှာဖြည့်ဖို့ရအတွက် suitable ဖြစ်တဲ့ job လား work လားကိုရွေးပေးရမယ်အဲ့တော့ number 1က I will pay for the plumbing work when it is finished ပေါ့နော်အဲ့တော့ plumbing work အတွက်ကပြီးလိုက်မယ်ပေါ့နော်ဒီလိုလေးပြောထားဒါဆို number 2 I would like to apply for a blank in your office မင်းရဲ့အလုပ်မှာယာဒူးတနေရာကိုငါအလုပ်6ရှင်တာလို့ပြောရှင်အဲ့တော့ဒီနေရာမှာယာဒူးဆိုတဲ့အဓိပ္ပာယ်လို့ရှင်းအောင်မလို့ job နဲ့ work မှာဘာကိုရွေးရမလဲဆိုရင် job ကိုရွေးရမှာပေါ့ right apply for a job As number 3, you should delegate more blame to your personal assistant. အဲ့တော့မင်းရဲ့ personal assistant လက်ထောက်ကို delegate လုပ်တဲ့ delegate လုပ်တဲ့နေဆိုတာကခွဲပေးလိုက်တဲ့နေဘာတွေကိုလဲဆိုရင်ကိုလုပ်နေရတဲ့အလုပ်တွေဒီယာတို့တစ်ခုမှာကိုကင်တွင်နေရတဲ့အလုပ်တွေကိုလုပ်နေရတဲ့အလုပ်တွေဆိုတဲ့သဘောလေးပြောချင်တာဆိုတော့ delegate more work ပေါ့နော်နောက်တစ်ခုပြောရမယ်ဆိုရင်ဒီမှာ
Number 4 က let's stop for a coffee on our way home from Blink အဲ့တော့ငါတို့ရဲ့အလုပ်ကနေပြီးတော့အိမ်ပြန်ပြီပေါ့နော်အိမ်ပြန်တဲ့လမ်းမှာ coffee တောက်ဝင်တောက်ရအောင်လို့သူကပြောထားတော့ it is let's stop for a coffee on our way home from work ပေါ့နော်ငါတို့ရဲ့အလုပ်ကနေပေါ့ဒီလိုလေးပြောချင်တာဒီနေရာမှာ work တော့ workplace လို့လည်းသုံးလို့ရတယ်။ဒါဆိုရင်နောက်တစ်ခုက a blank in a museum wouldn't be as tiring as one in a restaurant အဲ့တော့ restaurant မှာလုပ်ရတဲ့အလုပ်လောက်ဒီ museum မှာလုပ်ရတဲ့အလုပ်ကပင်ပန်းမှာမဟုတ်ဘူး။ဒါဆိုရင် that means a position ပေါ့ museum မှာလုပ်ရမယ့်ယာတူနဲ့ restaurant မှာလုပ်ရမယ့်ယာတူနဲ့ကိုနှိုင်းယှဉ်ချင်တာဆိုဒီမှာသုံးရမှာဒီ a job ပေါ့နောက်တစ်မျိုးထပ်စဉ်းစားမယ်ဆိုရင် job နဲ့ work မှာ work ဒီ uncountable ဆိုအရှိရပေးထိုင် a နဲ့သုံးလို့မရအောင် a တော့ရှိရဒီမှာ a job ဆိုတာလေးဖြစ်မှာမှန်မှာပေါ့နော်ဒီလိုလေးရှိမယ် Okay ဒါဆိုရင် 16.3 လေးကိုကြည့်ပါမယ် using the expression C opposite ဆောနာက section C ကစလုံးတွေကိုပြန်သုံးပြီးတော့မှ say what you think has happened or it's happening ဘာတွေဖြစ်သွားတာလဲဒါမှမဟုတ်ဘာတွေဖြစ်နေရလဲလို့မင်းထင်တဲ့ဟာကိုပြောပြရမယ်ပေါ့နော်ဒီမှာဆိုရင်တော့ Okay number 1က I am not working now ငါအခုအလုပ်လုပ်မနေဘူး The baby is due in 3 weeks အဲ့တော့ကလေးက3ပတ်အတွင်းမှာ due ဖြစ်တာ due ဆိုတာကမွေးမှာပေါ့နော်မိဖွားမယ့် date ကိုပြောတာအဲ့တော့သူကဘယ်လိုသူကဘယ်မှာရောက်နေလဲဆိုအလုံးမလုပ်ဘူးဆိုတနည်းပြရင်မိဘဆိုတော့လေအမေဆိုတော့ခွင့်ယူထားရဲဆိုတဲ့သဘောမျိုးမိဖွားခွင့်ယူထားရဲဆိုတဲ့သဘောမျိုးပေါ့အဲ့တော့ဘယ်လိုလေးပြောလို့ရလဲဆို she is on maternity leave ပေါ့နော် maternity leave ယူထားတယ်ပေါ့ဒါဆို number 2 he is enjoying life on a pension ဆိုတာကပင်စင်ယူရင်းတဲ့ဘဝကိုပျော်ပျော်ပါပါနေနေ although he is only 58သူက58နှစ်ပဲရှိသေးပေမဲ့ပင်စင်ယူထားပြီတနည်းပြရင်သူကအနားအစောကြီးပေါ့နော်အလောက်ကနေအစောကြီးအနားယူသွားတယ်လို့ပြောချင်တာဆိုရှင်တို့ကဘယ်လိုပြောလို့ရမလဲဆိုရင် he has taken early retirement ပေါ့နော်အစောပိုင်းအစောကြီးအနားယူသွားပြီဆိုတဲ့သဘောပေါ့Okay ဒါဆိုရင် number 3ကတဲ့ one week it is 6 to 2 the next it is 9အဲ့တော့ပထမဒီတစ်ပတ်မှာတော့သူက6နာရီနဲ့2နာရီအထိလှုပ်လို့ရတယ်နောက်တစ်ပတ်ကျတော့နောက်ညပိုင်းနေလှုပ်ရတယ်ပေါ့နော်တစ်ပတ်နဲ့တစ်ပတ် sign မတူဘူးလို့သူကပြောချင်တာအဲ့တော့သူကဒီတယောက်ကဘာလုပ်လဲဆိုရင် this is a person who work shifts ပေါ့နော် who works shift ပေါ့အဲ့ shift နဲ့အလုပ်လုပ်တဲ့သူ or who does shift work ပေါ့သူအဆိုင်နဲ့သူအချိန်နဲ့သူအလုပ်လုပ်တဲ့သူပေါ့နော်တနေ့ကုန်မလုပ်ဘူးဆိုတဲ့သဘောမျိုးပေါ့နော်Okay ဒါဆိုနောက်တစ်ခု number 4 they have made her general manager as for next month အဲ့တော့ as for next month ဆိုတာနောက်လကစပြီးသူ့ကို general manager အဖြစ်လုပ်လိုက်ပြီလို့ပြောထားတနည်းပြောလို့ရှင် she has been promoted ပေါ့နော်သူမကယာတူးတိုးသွားပြီလို့ပြောယာတူးတိုးဆင့်ခင်လိုက်ရပြီပေါ့နော် and then နောက်တစ်ခု I was late so often and I lost my job အဲ့တော့ငါအမြဲတမ်းနောက်ကျနေလို့ငါအလုပ်ကနေငါအလုပ်ကိုငါလက်လွတ်လိုက်ရပြီပေါ့တနည်းပြောရင်ငါအလုပ်ဖြုတ်ခံလိုက်ရပြီလို့ပြောချင်တာဆိုတော့ I got the sack or I was fired ပေါ့နော်ဒီလိုပြောလို့ရမယ် and then number 6 I get in at 9 o'clock and go home at 5တဲ့အဲ့တော့ညနေမနက်9နာရီမှာ get in ကအလုပ်စဝင်နေand then go home at 5ညနေ9နာရီဆိုရင်အိမ်ပြန်နေတာဆိုသူက9 to 5 job လုပ်တယ်ဆိုတဲ့ဘောပေါ့ so he or she works a 9 to 5 job ပေါ့နော်ဒီလိုလေးပြောလို့ရတယ်ဒါဆို number 7 your trouble it's you are obsessed with work အဲ့တော့မင်းရဲ့ပြဿနာကဘာလဲဆိုရင်မင်းကအလုပ်နဲ့ပတ်သက်ပြီးတော့ obsessed ဖြစ်နေအလုံးအကျိုးကိုဆွဲလန်းနေရတယ်ဒါဆိုသူကအလုပ်ကိုအရင်အလုပ်မှအလုပ်ပဲဖြစ်နေရသူဆိုသူ့ကိုပြောရမယ်အသုံးလုံးလေးဒီ you are a workaholic ပေါ့ right အလုပ်မှအလုပ်ပဲဖြစ်နေတာပေါ့ဒီလိုလေးပြောဒါဆိုရင် 16.4 လေးကိုကြည့်ပါမယ် which jobs do these people have အဲ့တော့ဘယ်ဒီလူတွေကသူတို့မှာသူတို့ရဲ့အလုပ်ကံဘာရှိတယ်လဲ which you call the following a trade or a profession or an unskilled job အဲ့တော့သူတို့အလုပ်ကံ trade လား qualifications တွေပါမလိုတဲ့အလုပ်လား or a profession လား formal education လိုတဲ့အလုပ်လား or an unskilled job လားပေါ့နော် unskilled job ဆိုတာ training တွေပါတယ်မလိုတဲ့အလုပ်လားပေါ့နော်သူကမေးထိုင်Okay ဒါဆို number 1က physiotherapist ဆိုတာအကျော်အရိုးစစ်တွေအကျော်တွေကုရဆရာဆိုသိကြပါ it is a profession ပေါ့နော်ဒါဆို number 2ကမျက်နှာနဲ့သိရမယ် it is a judge ပေါ့နော် judge အဲ့တော့တရားသူကြီးပေါ့ဒါဆိုသူကလေ trade profession တစ်ခုရွေးမယ်ဆိုရင်သူက profession ပေါ့နော်ဒါဆိုရင် number 3ကဒီမှာဆိုရင်သူကဘာလုပ်နေလဲဆိုမီးပြင်နေသူပေါ့နော်မီးပြင်နေသမားဒါဆိုသူ့သုံးတဲ့အသုံးလုံးလေးဒီ electrician လို့သုံးလို့ရတယ်ဒါဆိုရင် electrician တယောက်ကကျတော့သူက SCA job တော့မဟုတ်ဘူးသူကလေဒီပညာတွေတက်ထားဖို့လိုတယ်ပေါ့နော်ဒါပေမဲ့လက်တွေ့အလုပ်တွေပေါ့နော်ကာယစိုက်ထုတ်ရတဲ့အလုပ်တွေအဲ့တော့သူက trade အမျိုးအစားတစ်မျိုးပေါ့နော် trade တစ်မျိုးဒါဆို number 4ကကျတော့ a plumber ကလည်းသူကဒီပိုက်တွေပြင်တက်ဖို့ဆိုတာပညာတက်ထားဖို့လိုတယ်ဒီပိုက်ပြင်တဲ့အတက်ပညာတက်ဖို့လိုတယ်အဲ့တော့သူကလေ a trade
trade ပေါ့နော် trade အမျိုးအစားတစ်မျိုးပဲဒါဆိုရင် number 5ကကြောင့် lecturer ပါအဲ့တော့တက္ကသိုလ်တွေမှာစာသင်နေစီရဒါဆိုတေချာပေါက်သူက formal education တွေ qualifications တွေလိုတဲ့အလုပ်ဆိုတော့သူကလေ profession အမျိုးအစားတစ်မျိုးပေါ့နော်ဒါဆို number 6ကကြောင့်သူက carpenter ပါ carpenter ကလေဒီလက်မှုပညာတက်ထားဖို့လိုတယ်အဲ့တော့သူကလေ trade ပေါ့နော် and skill job တော့မဟုတ်ဘူး and skill ဆိုတာဘာမှတက်ထားဖို့မလိုဘဲနဲ့လုပ်ချင်တယ်လို့လုပ်လို့ရရဲဆိုတဲ့သဘောမျိုးပေါ့လုပ်ချင်တယ်လို့ဆိုတာထက်အလုပ်ကလွယ်တယ်ပေါ့နော်လွယ်တယ်လုပ်လို့လွယ်တယ်ပညာမတက်ထားလေလုပ်လို့ရတယ်အသက်ပညာမတက်ထားလေလုပ်လို့ရတယ်ဆိုတဲ့သဘောပြောချင်တာပဲเนาะဒီမှာဆိုခေဒါဆိုရင် 16.5 ကကြတော့ filled in the collocations ပေါ့နော်သူရဲ့စလုံးအတွဲစက်လေးကိုဖြည့်ပေးရပါမယ်အဲ့တော့ဒီမှာ number 5လေးက number 1က I would love to get a job in journalism နဲ့ပဲမှာအလုပ်တစ်ခုရရှင်နေ or I would love to have a job လို့လည်းသုံးလို့ရတယ် but it is not easy without qualifications ဒီ qualifications တွေမပါဘူးဆိုရင်တော့မလွယ်ကူပါဘူးတဲ့ since I have to earn a blank somehow အဲ့တော့ငါကဘလို့ဝဲနေနေ earn a blank ဆိုတာကဒီအသက်မွေးဝမ်းကြောင်းပေါ့နော်အဲ့တော့စာဝင်နေရဲ့အတွက်ငွေရှာရမယ်လို့ပြောချင်တယ်အဲ့တော့ earn a living လို့သုံးလို့ရတယ် earn a living somehow I have to get a blank wherever I can find it ဒါဆိုငါကရှာရမယ်ဘာလို့ရှာရမလဲဆိုရင် I will have to get work ဒါဆိုအလုပ်လုပ်ရမယ် get work ဆိုအလုပ်လုပ်ရမယ် wherever I can find ငါဘယ်မှာပဲရှာတွေ့တဲ့အလုပ်ကိုလုပ်ရမယ် so I have been blank some part-time work editing a new book ဒီငါက part-time အလုပ်တစ်ခုကိုediting a new book ဆိုတာကစာအုပ်အသစ်ကို edit လုပ်ရမယ် edit လုပ်ရမယ်အလုပ်တစ်ခုကိုသူကဒီမှာဆို I have been လေးသုံးထားဆိုငါကကန်လန်ငါ့ကိုကန်လန်ချင်းခံရတယ်လို့ပြောချင်တော့ဒီနေရာမှာ I have been offered ပေါ့နော်ဒီအလုပ်လုပ်ဖို့ရကန်လန်ချင်းခံထားရတယ် but I am not sure I want to blank it blank ဒါပေမဲ့လို့ငါကမသိချဘူးဘာမသိချလဲဆိုအဲ့ဒီအလုပ်ကိုလုပ်ချင်ရင်လားအဲ့ဒီအလုပ်နဲ့ပတ်သက်တဲ့ responsibilities တွေကိုယူချင်ရဲ့လားဆိုတာမသိချဘူးလို့ပြောမှာဆိုတော့ I am not sure I want to take it on ပေါ့နော် take it on ဆိုပြီးတော့သုံးလို့ရပါမယ်Okay, that's when 16 လေးကကြတော့ over to you ကိုယ်တိုင်လုပ်ရမယ့်ဟာလေးပါ Think of 5 people you know who work for a living အဲ့ဆိုဒီမှာစာဝင်နေအတွက်လုပ်ရတဲ့လူ9ယောက်ပေါ့နော်မင်းသေးလူ9ယောက်အကြောင်းစဉ်းစားမယ် Can you name their jobs in English ပေါ့နော်သူတို့ရဲ့အလုပ်တွေအင်္ဂလိပ်လိုပြောတတ်လားဆိုတာကိုစဉ်းစားပါမယ် If you can't မပြောတတ်ဘူးဆိုလို့ရှိရင်တော့ look them up in a good bilingual dictionary အဲ့တော့သူတို့အလုပ်ကိုင်ကိုကဘာလဲဆိုတော့အင်္ဂလိပ်လိုပြောတတ်သွားအောင်လို့ bilingual dictionary မှာတွားပြီးရှာကြည့်ပါတယ် bilingual ဆိုတာဘာသာစကား2မျိုးပါမြန်မာကနေ English မြန်မာ to English and English to English ဘာသာစကားပါတဲ့ dictionary ပေါ့နော်ဒါကိုပြောရမှာနော် Okay